businessman တွေအတွက်တော့မရှိဘာမှလုပ်လို့မရဘူး isolate ဖြစ်တဲ့လူကကြံခဲ့မှာပဲနောက်ဆုံးတော့ဆက်ဆံတဲ့အခါကျရင်တော့လူသားအလုံးအတူတူပဲလို့ဆက်ဆံချမ်းသာတဲ့နိုင်ငံတွေအကုန်လုံးပတ်သက်ချမ်းသာတာမဟုတ်ဘူးတမိုးရှိတဲ့လူသားတွေအများကြီးစုနေလို့ချမ်းသာတဲ့နိုင်ငံဖြစ်တယ်ဒီတက်ရမှာမလို့တက်ကြီးမှဆိုရင်ပိုစဉ်းစားလာလိမ့်မယ်ပိုပြီးဝေးသွားလိမ့်မယ်လူတွေကဖွဲ့စည်းတစ်ခုကိုဝင်လာတယ်ဆိုတာလာလာလူချင်းလို့မဟုတ်ဘူးလူတွေအကုန်လုံးကသူ့ရဲ့အနာဂတ်ကိုလိုက်ရှာနေကြတယ်ခုမှတီးခဲ့ရှိခဲ့တွေ့ခဲ့တဲ့ဟာတွေအကုန်လုံးပေါ့နော်ကိုလူငယ်တွေကိုညီတွေညီမတွေကိုကိုတတ်နိုင်တယ်များမျှဝေပေးခြင်းတယ်ပေါ့နော်အဲ့ဒါနဲ့ကိုဖြိုးကျွန်တော်စီစဉ်လိုက်ပါကျွန်တော်ပြောပေးမယ်ဆိုပြီးတော့ကျွန်တော်ဒါနဲ့ပဲကျွန်တော်စီစဉ်ပြီးတော့လုပ်ဖြစ်သွားတယ်ပေါ့နော်ဟိုအရာအလုံးကျွန်တော်လုပ်တာကောင်းနေတော့မဟုတ်ဘူးနော်ကျွန်တော်အတွေ့အကြုံပဲ share လုပ်တာပါဟိုအဲ့ထက်ကကောင်းတာရှိလို့ရှိရင်ယူလို့ရတယ်မကောင်းတာရှိရင်လည်းဖယ်လို့ရတယ်ပေါ့နော်ကျွန်တော်မျိုးမှာဖရာကြီးတဆူရှိတယ်အရင်မဲနေအဲကျွန်တော်ထုံးတုတ်ချင်တော့ကျွန်တော်တငယ်ချင်းတွေစုပြီးတော့ပြောတော့တယောက်ကိုနှစ်ချက်စီထည့်ပြီးကျွန်တော်တို့ထုံးဝိုင်းတုတ်ကြတော့တငယ်ချင်းတွေကထုံးဆိုတော့ပေါင်မှန်းမသိတော့လက်တွေနဲ့အကုန်လုံးတုတ်ကြပြူကြနေတငယ်ချင်းတွေအကုန်လုံးလက်တွေပေါက်ကုန်တော့နောက်နေ့ထမင်းတော်မစားနိုင်ဘူးဆိုတော့ဟိုပေါ့လူငယ်ဆိုတဲ့သဘာဝအရာလှုပ်ချင်စိတ်ပဲရှိတယ်လှုပ်ရင်ဘာဖြစ်မယ်ဆိုတာကိုမသိဘူးဒါပေမဲ့လူငယ်လှုပ်ချင်တာကိုလည်းတအားတားလို့မရဘူးဘောနော်ဒါပေမဲ့ကျွန်တော်တို့အခုအဲ့ဖရားဆိုလို့ရှိရင်ဒါဟိုတမိုင်းဝင်ဖရားပါအခုဆိုရင်ဒါရွှေသင်္ကန်းကတ်ထားတဲ့အဆင့်တိဖြစ်နေပြီပေါ့နော်အဲ့88ရေကင်းဖြစ်တဲ့ဒီမှာဂျက်ဆင်800အခန်းကျွန်တော်တို့ခမ်းမယ်ကျွန်တော်တို့စာသင်ကုန်လေးတစ်ခုကိုဆွဲပြီးကဘာမကြီးစဆိုကြအဲ့ဒါနဲ့ကျွန်တော်တို့အရေကင်းစဖြစ်တော့ဖြစ်တယ်နောက်ကျွန်တော်ကယ်ရီယာကျွန်တော်ရှော့ပဲပြောပါမယ်ကျွန်တော်88ကကျွန်တော်တို့ဖန်းခံတော့ကျွန်တော်ပြေးကြပြီးတော့ကျွန်တော်ကင်းရွာမှာအချိန်တစ်ခုကြာအောင်ကျွန်တော်သွားနေလိုက်တယ်နေပြီကျွန်တော်ပြန်လာပြီးတော့ကျွန်တော်တို့အမျိုးတွေကဝန်ခွဲတယောက်ကသူကအဲ့လိုတင်းမောမှာတော်တော်လေးယာတုရှိတဲ့တယောက်ဖြစ်တယ်အဲ့တော့စာသွားလာရှိရကျွန်တော်အကူအညီတောင်းတယ်ကျွန်တော်နိုင်ငံခြားကျွန်တော်အရန်သွားခြင်းတော့ကျွန်တော်တင်ချာယူလိုက်တာလေဟိုတင်ချာယူရင်ကျွန်တော်တင်းမောလိုက်ရမယ်ဆိုတာသိတော့ကျွန်တော်အင်ဂျင်နီယာလည်းဝါသနာပါတယ်မဖြစ်ခဲ့တော့တင်းမောလိုက်ရမယ်ဆိုပြီးကျွန်တော်စူးစမ်းပြီးတော့ကျွန်တော်တင်းမောလိုက်ဖို့သွားတယ်ဒါပေမဲ့ဟို passport တော့ရှောက်လို့ရတယ်သွားမယ်ဆိုတော့လေရင်လက်မှတ်ခါလေအကုန်လုံးကစုပေးတယ်ဝယ်လို့ရတယ်ဒါပေမဲ့သွားမယ်ဆိုတော့ပတ်စံလက်ထဲ90 80ပဲပါဒါနဲ့မထူးဆိုကျွန်တော်တို့စွန့်သွားတယ်။စင်ကူရောက်တော့ပါစန်တာမှာအဲ့အိမ်မယ်ဆိုတော့အထက်မှာအိမ်၄ချက်ပြင်မှာအိမ်၂ချက်ဆိုကျွန်တော်ပြင်မှာပဲအိမ်တယ်။ဆိုအားလုံးလည်းပြပြရပါဟိုပြည့်စုံမှဆိုရင်တော့ဘယ်တော့မှဖြစ်လာမှာမဟုတ်ဘူး။ကျွန်တော်တို့လူမျိုးကလေဟိုရန်ကုန်ကနေပဲခိုးလောက်ရွှေ့ရင်ဝန်ထမ်းတွေလုံးမလုံးမသွားခြင်း။ဘာလို့ဒီနေ့ဘတ်စကိုတကားမလို့ဘာလို့ဆိုတော့သူများနိုင်ငံတွေသွားကဘာတွေပတ်ကြည့်ပြီးတော့မှဖြစ်တယ်။ကျွန်တော်တို့ကဟိုတခုခုတနေရာကိုစွန့်စားရမယ်ဆိုရင်စိတ်ကတိတ်ကတိကောက်ဖြစ်တယ်တကယ်တမ်းကျတော့ adventure လို့ခေါ်မျိုးတိတ်မလုပ်ချင်ဘူးကျွန်တော်ကတော့ဟိုလူငယ်လုပ်ငန်းရှင်တွေကိုလေစွန့်စားစားလုပ်ရမယ်လို့လုပ်စေချင်တယ်ဒီတက်ရမှာမလုပ်ရင်တက်ကြီးမှဆိုရင်ပိုစဉ်းစားလာလိမ့်မယ်ပိုပြီးဝေးသွားလိမ့်မယ်ဒါကြောင့်မို့ကျွန်တော်အနေနဲ့ဒီဟာကိုကျွန်တော်ပြောပြတာပဲအဲ့တော့စွန့်စားစေချင်တယ်လုပ်စေချင်တယ်စူးစားစေချင်တယ်မျက်စိလည်းပွင့်စေချင်တယ်ပေါ့နော်တော့ကြီးစရာတခုပြောရင်ကျွန်တော်တို့ဝယ်တဲ့ကားတွေကရက်15,000လည်းရှိတယ်10,000လည်းရှိတယ်ဒေါ်လာ3,000နဲ့လည်းရှိတယ်ဂျပန်သတ်မှတ်လိုက်တာနိုင်ငံခြားပို့တဲ့ကားတွေကိုပေါ့နော်ဒေါ်လာ600အောက်ကားပဲပို့ရမယ်အထက်သို့ပို့လို့မရဘူးကျွန်တော်ဝယ်ထားတဲ့ကားတွေကအစည်း50လောက်ရှိတယ်ကျွန်တော်တို့သွားပြီးမွဲပြီပေါ့ဘာလို့ကြုံရတဲ့လူဆိုတာအခက်ခဲတွေကိုလေဆိုတော့ကျွန်တော်အဲ့စိတ်ကမ်းမှာအဲ့ကားတွေကိုရှာထားလေးနဲ့ထားပြီးတော့အဲ့ကားအစည်း50ထားပြီးဒီတိုင်းဆိုရင်မပို့ရတော့ရင်ပြန်ရောက်ရင်လည်းအဲ့မှာရန်1,000ရမှာမဟုတ်ဟုတ်အဲ့တော့ကျွန်တော်ဘာလုပ်လဲလို့မင်းဒါတော့ကောင်းတဲ့ဟာတော့မဟုတ်ဘူးဒါပေမဲ့စဉ်းစားမိတဲ့ညံကိုပြောပြတာကာဆယ်ကလာစစ်တဲ့နေကြတဲ့ကြောင်ပမာတိမဝင်ဒေါ်လာ100,000လောက်နဲ့ဝယ်လို့ရတယ်မှန်ရှစ်မှန်အရန်စေးပေါ်တယ်လေတရားနှလုံးရှိရင်တလုံးဖြုတ်ထားတယ်တလုံးဝင်ထားတယ်ကာရှွန့်ထုတ်ထားလိုက်တာကားကြည့်လိုက်တော့ဂျပန်ကာဆယ်လည်းလာကြည့်ဟာဒီကားတွေတလောက်ဆုတ်တာဘာဒါသွားတာကောင်းတယ်ရန်6000မပြောနဲ့ငါဆိုရင်200လောက်မပေးဘူးပေါ့နော်အဲ့နဲ့အဲ့ကားတွေ50သလုံး pass ဖြစ်သွားတယ်ဆိုတော့ဟိုတက်အိုကဲကဲကကျုံဝမ်းတက်တယ်ဗောနော်ကျုံဝမ်းခဲ့တဲ့ချိန်တိုင်းမှာခေါင်းရင်းနဲ့စဉ်းစားပြီးတော့ဟိုလွတ်ထွက်သွားအောင်လုပ်ရတဲ့ဟာမျိုးတွေဗောနော်အများကြီးရှိပါတယ်နောက်ကျွန်တော်ကဈေးွက်ရတာကနယူးဇီလန်ကလူတစ်ယောက်ချင်းကားနှစ်စီးလောက်ရှိတယ်နောက်ကျွန်တော်တို့အဲ့တုန်းကပါကစ္စတန်ကသူက right hand drive တွေအကုန်လုံးသွင်းလို့ရသေးတယ်အဲ့ကျွန်တော်တို့အဲ့တုန်းကဆိုလို့ရှိရင်ဗမာပြည်ကိုကားတောက်လျှောက်သွင်းလို့ရတယ်
တော့ကျွန်တော်တို့ကားသွင်းမယ်ဆိုရင်ဈေးကွက်ကအဲ့တော့ဈေးကွက်ကိုလည်းချဲ့သေးခြင်းတယ်တခုတည်းလုံမယ်ဆိုရင်ကိုကတစ်မျိုးပဲဝယ်တဲ့ခါကျတော့ရောင်းတဲ့လူကကိုကကိုချဲ့တဲ့တစ်မျိုးပဲဝယ်သူကအတွက်လိုက်ရောင်းခြင်းကိုမတခြားနေရောင်းခြင်းရမရှိဘူးဆိုတော့ကျွန်တော်တို့ကြတော့ကားပူရတယ်ဆိုတာကဟိုသွားလိုက်တာနဲ့သူက6စီးကျွန်တော်6စီးစလုံးယူလိုက်တယ်ဒါပေမဲ့ဒီကကနယူးဇီလန်သွားဖို့ဒီကကပါကစ္စတန်သွားဖို့ဒါကမြန်မာသွားဖို့ဒါကဒီမာနေပြန်ရောင်းလို့ရတယ်ဒါကဘယ်အော်ရှင်ကိုတင်မယ်ဆိုတော့ကျွန်တော်ထင်တယ်လှုပ်လှုပ်တယ်ဆိုရင်တော့ပေါ့နော်ဈေးကွက်တိတိလေးထဲမှာလှုပ်ထားတဲ့ network ချေချေချေပြီးဈေးကွက်ချေချေကိုစဉ်းစားနောက်ပြီးတော့အဲ့အပေါင်းသင်းပေါ်မှာဒါကမမြတ်ရင်ဘာမှမဖြစ်ဘူးကိုကဒီဟာကို short လိုက်လို့ရတယ်ဆိုရင်ပဲတခြားနေရာမှာပေါ့နော်အမြတ်ရနိုင်တယ်ပေါ့ကျွန်တော်ကလာသမျှမြန်မာရှင်ကြီးကူဖြတ်သွားကျွန်တော်တွေ့သမျှကျွန်တော်ကဆံမှာကျွန်တော်ဗမာစာကျွေးတယ်အဲ့တော့ရွှေစောင်းဆိုတဲ့ဗမာဆိုင်လေးရှိတယ်တက္ကသိုလ်ကဗမာမှာလည်းဗမာဆိုင်ရှိတယ်နောက်ရှိသမျှဗမာဘသူဖုံးဆက်ဖုံးဆက်ဘာဖြစ်ဖြစ်ဘာလို့လဲဆိုတော့တခါတလေကားတိုက်တာရှိတယ်တခါတလေနေမကောင်းလို့ဆေးုံတဲတခါတလေရဲဖမ်းတာရှိတယ်ခါကြီးကြတော့ရှိအခက်ခဲတွေပေါ့နော်ကျွန်တော်ကဟို overstay နေကြတဲ့လူတွေများတယ်လေများတယ်ဆိုတဲ့ခါကြတော့ပြဿနာဖြစ်လာလို့ရှိရင်ရင်ဆိုင်ရတာဟိုတော်တော်ခဲရင်းတယ်ပြီးတော့လေအဲ့တော့တိုင်ယုံနေပါလေဆိုတော့လေ budget မရှိတဲ့ခါကြတော့ကိုတိုင်ရင်သာကိုလူမျိုးတွေကူညီဖို့ဆိုတော့တော်တော်ခက်တယ်ဒါကျွန်တော်တို့ကအမြဲတမ်းလေးဗမာတွေဘာဖြစ်ဖြစ်ဖုံးဆက်ရင်လိုက်လုပေးတဲ့ဇေယျကြီးလေအဲ့ဒီရရှိတယ်။အဲ့ဒါလေဈေးကွက်တစ်ခုဖြစ်လာတာ။သူများကကူညီကြင်တာကကိုယ့်ရဲ့မိဖွဲ့ရင်းနဲ့ကိုယ့်ရဲ့ဈေးကွက်တစ်ခုဖြစ်လာတယ်ဆိုတာလေကိုမေ့မထားဖို့လို့။ဟိုအကစားကစားတာပဲဖြစ်ဖြစ်အမှုပညာလုပ်တာပဲဖြစ်ဖြစ်ပေါ့နော် network ကို expand လုပ်တယ်ဆိုတာအရန်ကောင်းတယ်လို့ businessman တွေအတွက် network မရှိရင်ဘာမှလုပ်လို့မရဘူး။friend အပေါင်းအသင်းတိုင်းဝဲမရှိရင်ဘာမှလုပ်လို့မရဘူး isolate ဖြစ်တဲ့လူကကြံခဲ့မှာပဲနောက်ဆုံးတော့ကျွန်တော်ဒါလူငယ်တွေပြောချင်တာစိတ်ရှည်ပါတီးခတ်ပါအပေါင်းအသင်းမြောက်ဝင်စားအောင်နေပါเนาะအဲ့လိုမျိုးလူလာလျင် तू ကပို့ပြီးတော့ခြေတဲ့ခြေလာဟိုတအားကြီးပေါ့เนาะတခြားပေါ့တိတ်ကံကောင်းလို့ဖြစ်တဲ့လူတော့ကျွန်တော်မပြောလို့ဘူးပေါ့ကျွန်တော်ဥပမာတစ်ခုပြောရင်ကျွန်တော်တို့မြေသားလုပ်ငန်းလုပ်တဲ့တစ်ခုမှာကျွန်တော်ကားအစီး20နဲ့ဘယ်ဟို3စီးပို့ထားတနေ့ကိုမြေကြီးချင်း1800လောက်ကြာအဲကျွန်တော်သူတို့ပြောကျွန်တော်လုံးဝလက်မခံနိုင်ဘူးကားတစ်စီးချင်းကျွန်တော်တွက်လိုက်တယ်တစ်စီးကို5ချင်းအခေါက်20ဆွဲရင်ချင်း100ဆိုတော့အခေါက်40ဆွဲလို့ရှိရင်ချင်း3600ကြာဘာဖြစ်လို့1800ပဲကြာကျွန်တော်သွားထိုင်တယ်သူတို့နဲ့အဲကျွန်တော်ကားသမားတွေခေါ်ဆက်သမားတွေခေါ်အကုန်လုံးထမင်းစားငါတို့လုပ်ကြည့်ရအောင်မင်းတို့ဓာတ်ရက်ပူပြီးရောမြားအောင်လုပ်ရင်မင်းတို့လုပ်လို့ရတာမင်းဘာလို့လုပ်လို့မရမှာလဲဆိုတော့အဓိကကတော့ဟိုခေါင်းဆောင်တွေအကုန်လုံးကလည်းကိုယ့်ရဲ့အောက်ခြေလှုပ်သားတာဆောက်ကို organize လုပ်ဖို့လိုတယ်ဘောနော်ရှင်းပြတော့အပေါ်တော့ management လောက်ပဲစကားပြောနေလို့မရဘူးတချို့ကအဲ့လိုထိတာမကြိုက်ဘူးဒါပေမဲ့လူသားတွေချင်းတူတူပဲဒီယာရူးတွေဆိုတာလုပ်ငန်းသဘောတရားကြီးက institutionalize ကြီးကထားထားတာဆက်ဆံတဲ့အခါကျရင်တော့လူသားအားလုံးကတူတူပဲလို့ပဲဆက်ဆံကျွန်တော်တို့ဆက်ဆံတဲ့အခါကျတော့တို့ကကျွန်တော်သာဆန္ဒရှိတယ်ပြောလိုက်ရင်တို့ကအလုပ်လုပ်ဖို့အစင်းနေတယ်ကျွန်တော်ကအဲ့တော့ဘာလုပ်လိုက်လဲဆိုတော့မြေကြီးတင်တဲ့နေရာရေမြေကြီးချတဲ့နေရာရေလမ်းဖြတ်တဲ့နေရာသုံးနေရာမှာ walkie talkie သုံးလုံးပေးထားလိုက်တယ်သုံးလုံးပေးထားလိုက်ပြီးတော့သူတို့ပြန်ခိုင်းလိုက်တယ်ပြီးရင်မင်းတို့ခေါက်ရေအများဆုံးကြားတယ် PSC နဲ့တယ်ပြီးတော့မင်းတို့အဲ့ဒါကိုငါဆုချမှာပြီးရင်မနေ့ကမနေ့ကြရင်မင်းတို့ငါတို့နဲ့ထမင်းတူတူစားမယ်ပြီးရင်အဲ့မှာတခါတည်းငါပေးမယ်မင်းတို့ပတ်စားဆိုတော့ကျွန်တော်သူတို့ပြောကျွန်တော်အဲ့ဒီမှာပြောင်းကျွန်တော်သူတို့နဲ့အတူတူအဲ့ဒါကျွန်တော်သူတို့ရှိသွားရင်လဲကျွန်တော်အဲ့ဖျားပွဲတွေဈေးတွေပါတယ်ရှိရင်သူတို့အတွက်အကျော်တို့တခြားခေါက်ဆွဲကျော်တို့စားတရားကျွန်တော်အကုန်ဝယ်သွားတယ်သူတို့နဲ့မှစားတယ်ကျွန်တော်မစားဘူးလမ်းမှာစားလဲကျွန်တော်မစားဘူးခိုးကြမှာအတူတူစားမယ်ဆိုတော့တို့ကလည်းတို့ကိုချင်းမြန်းတည်တဲ့ခါကျတော့အလုတ်လုတ်တဲ့ခါမှာအန်ဟောစီကကောင်းတာက protection ကိုပြပြတာ double protection ထွက်တယ် bowling ကချင်း1800နေပြီး3600ထွက်တယ်ဆိုတော့ margin ကနောက်တစ်ဆထပ်ရသွားတဲ့သဘောပဲဒီ investment ပဲဒီ set ဒီကပဲဒီလူပဲအဲ့တော့အချိန်ကိုတန်ဖိုးထားလိုက်တာရယ် skill ရယ် management ရယ် operation procedure ရယ်အကုန်လုံးစီကောင်းဝင်ဆောင် adjust လုပ်လိုက်တဲ့ခါမှာခုနပြောတဲ့ COGS လည်းကျသွားတယ်ခုနကျွန်တော်တို့ production ကလည်းတက်လာတယ်အဲ့တော့ profit ပဲဆိုတော့ကြာကျွန်တော်တို့ကဟိုပေါ့ profit လိုချင်တဲ့အခါမှာခုနပြောသလိုလူတွေကိုမစည်းရုံးမဲ့နဲ့ကိုလှုပ်ချင်တာကိုတေချာနားလည်အောင်ရှင်းမပြဘဲနဲ့ကျွန်တော်တို့သွားလို့မရကံဒီပေါ်မှာ lawyer ဖြစ်တယ်ဆိုတော့ယာဒုကြီးတာနဲ့မဆိုင်ဘူးကျွန်တော်ဒီ novotel hotel ဝယ်တော့ကကျွန်တော်ကားသမားတစ်ယောက်ကကားသမားတစ်ယောက်ရုံးမှာ16နှစ်လောက်ရှိပြီမောင်အဲ့တယောက်ကကျွန်တော်ပြောတယ်ဒါမှငါတို့ဥက္ကဋ္ဌကွာဒါငါတို့ဥက္ကဋ္ဌဝယ်ထားသူ့စိတ်ထဲမှာပီတိတွေဖြစ်နေဒီကားသမားဒါကိုသူ့အနေနဲ့ pride တစ်ခုအနေနဲ့သတ်မှတ်တယ်လူကသာကာသမားဆိုပြီးနဲ့ company ပေါ်မှာသူ့ရဲ့တစ္ဆာရှိမှုသူ့ company ပေါ်မှာတန်ဖိုးထားမှုကိုယ့်ရဲ့အလုပ်ရှင်ပေါ်မှာသူစေတနာထားတဲ့ဟာဆိုတော့ကြတော့ तू ကကိုင်းကျုံမီဂျုံကိုင်းမီပဲကိုယ်စေတနာထားရင် तू ပြန်လာမှာဆိုတော့ကြတော့အဲ့တော့ကျွန်တော်တို့ကယာရုနဲ့မူတည်ပြီးတော့မှတစ္ဆာရှိခြင်းမရှိခြင်းနဲ့မဆိုင်ဘူးဆိုတော့အဲ့လို loyal ဖြစ်တဲ့လူတွေနောက်ပြီးတော့ကိုယ့် company ကိုချစ်တဲ့လူတွေကိုယ် trust လုပ်လို့ရတဲ့လူတွေအများကြီးရှိရတော့ company တွေအရင်ကောင်းတယ်
ကျွန်တော်လည်းအကျွေးတွေအများကြီးပါ debt to equity ratio က 25 to 30% လောက်မှာရှိတယ်မာဂျင်ရဆိုရင်ဒီလို financing cost နဲ့ကျွန်တော်တို့ cover မဖြစ်ဘူးကျွန်တော်တို့ပြီးခဲ့တဲ့နှစ်ကဆိုရင်ဒါပွင့်လေးပြောရင်ကျွန်တော်တို့11 million လောက်ရှုံးတာ mess group က financial sector ဘက်ကနည်းနည်းမြတ်တယ်ဆိုတော့အမြင့်အောင်မြင်နေတဲ့အဆင်ပြေတယ်တို့ကကျွန်တော်တို့ပြောလို့မရဘူးဆိုတော့ကြာဆုံးချိန်ရှိတယ်တက်တဲ့ချိန်ရှိတယ်မြင့်တဲ့ချိန်ရှိတယ်ဒါနဲ့ကိုကဟိုကိုယ့်ကိုယ်ခံနိုင်ရှိဖို့ပဲလိုတာတော့ကိုဘလို့သွားမလဲဘလို့ပုံစံစဉ်းစားမလဲကျွန်တော်ငငယ်တုန်းကဆိုရင်ကျမ်းပြန်မှာလဲအိမ်နေပြီနောက်နေ့ငါဘာဆက်လုပ်ရမလဲဆိုတာမျိုးစဉ်းစားရတာမျိုးတွေအများကြီးကြုံမှုသလိုတင်းမောင်တင်းမောင်မှာလှုပ်ရှားတုန်းကလဲငါတကယ်လို့တာမရခဲ့ရင်ငါဘာဆက်လုပ်ရမလဲဆိုတာပြန်စည်းစရာလေးရင်ကောင်းမရှိဘူးရှင်းပြောရင်တော့ overstated နေပြီနေပြီးရင်ချိန်တိုင်းရိုက်ခံဒါပဲရှိရင်ရှင်းဆိုတော့ကျွန်တော်တို့ကဟိုပေါ့အစိုးဆုံးဆုံးချိန်နေကိုအများကြီးကြော်ကြော်လာပြီးတော့မှဖြတ်လာအဲ့ဒါကျွန်တော်ထင်တာတော့ဟိုပေါ့နော်စိတ်ပဲပေါ့ကိုယ်စိတ်ကတည်တည်ငြိမ်ငြိမ်နဲ့ဒါကိုဘလို့ကြော်မလဲဘလို့စဉ်းစားတသိန်း3000နဲ့8000ကျော်တည်တာမှာ9600ကလာဘွတ်တာတစ်မျိုးတည်းတည်တယ်။လူ9600ကိုမျိုးတစ်မျိုးတည်းမှတည်တာ။စဉ်းစားလိုက်တဲ့အခါကျတော့ကန်ဆယ်လို့တည်ရဆိုပြင်းနဲ့လဲကျွန်တော်တို့ဆင်းရဲလို့တည်တာအများကြီးပါတယ်။ကျွန်တော်တို့ဆင်းရဲတယ်၊တိညာနေတယ်။နောက်ကျွန်တော်တို့အိမ်ကြီးကဝလုံးလေးတွေနဲ့ကမ်းပေးမှာဆောက်ပြီးနေတယ်။တောင်းတောင်းသစ်သားရင်တောင်းတောင်းဆိုတော့မတည်ဘူး။ဆိုတော့ကျွန်တော်တို့ရဲ့ဆင်းရဲတဲ့ဒဏ်ကကျွန်တော်တို့ရဲ့အတိညာနေတဲ့ဟာတွေကကျွန်တော်တို့ခါးစည်းခံရရတယ်။ကျွန်တော်တို့အနေနဲ့အဲ့တုန်းကတက်နေတယ်မြဲကျွန်တော်တို့ဝိုင်းလုပ်တယ်ရှိသမျှအဖွဲ့အစည်းတွေနဲ့ကျွန်တော်တို့ကူညီရတယ်နောက်ဆုံးပြီကျွန်တော်အနေနဲ့ပေါ့နော်ဒီနောက်ဆုံး UNICEF တို့ဘာလို့လဲပါပေါင်းပြီးတော့ကျွန်တော်တို့အိမ်ဆောက်အကုန်လုံးပြောင်းပြီးတော့ကျွန်တော်တို့ကူညီပေးခဲ့တယ်ပေါ့အဲ့တော့ကျွန်တော်တို့ Nagin နဲ့ပတ်သက်ပြီးတော့ကျွန်တော်ဗျာဒါပေမဲ့ဘာဖြစ်သွားလဲဆိုတော့ Nagin ဖြစ်ပြီးတော့ကျွန်တော် sanction ဖြစ်တယ်ဒါကျွန်တော် just sharing မှာလူဘွားဟိုမချိမဆန့်အခက်အခဲတွေခြုံရမှာပဲဘာလို့လူတွေလည်းဘယ်သူမှကိုယ့်အကောင်ပြောမှာမဟုတ်ဘူးနော်ဒီကောင်တွေခွင့်ရလို့သွားလုပ်တာပါဘာမှလုံးစရာမရှိဘူးကျွန်တော်အေရီတိုင်းသားကျွန်တော်ဒေသလူတသိန်းလောက်သေးတယ်ကျွန်တော်ဘလို့မှပြစ်မထားနိုင်ဘူးကျွန်တော်လုံနိုင်တာသွားလုပ်တယ်လုံနိုင်တာသွားလုပ်တယ်ကျွန်တော်လုပ်ထားလုပ်ပေးတယ်သို့တော်လည်းကျွန်တော်အဲ့ဓာတ်ပုံတွေမှာတော်တော်များများရဲ့လူကြီးပုံတွေနဲ့ကျွန်တော်တို့ပုံတွေတွဲပါတဲ့အတွက်အဲ့ဒါတွေပုံမှာကြည့်ပြီးတော့နိုင်ငံတကာ H ကိုဝင်လို့မရဘူးဒီလူတွေကြောင့်မလို့ဒါတွေဖြစ်တယ်ဆိုတော့အဲ့ဒါနဲ့ကျွန်တော် sanction ဖြစ်တယ်အဲ့တော့ sanction ဖြစ်ပြီးကျွန်တော်တနေ့မှတော်တော်များများကျွန်တော်အိတ်မပြောဘူးဘာလို့ကျွန်တော် international မှာကျွန်တော်ကအဲ့အချိန်မှာစဝင်နေပြီအဲ့တော့ sanction ဆိုတဲ့ဒဏ်နဲ့ international မှာ image မရှိအဲ့တော့ကျွန်တော်ကအားလုံးလေလူငယ်တွေကိုမှားစေချင်တာက business တစ်ခုလုပ်မယ်ဆိုရင်တော့ reputation မထီအောင်အမြဲတမ်းစူးစမ်းပါနောက်တစ်ခုက image ကိုလုံးဝမပြတ်စင်နဲ့ဖြစ်ခဲ့ရင်လည်းစိတ်မပြတ်နဲ့ပြန်တိဆောက်နော်ဘလို့ဖြစ်ဖြစ်မရရအောင်ပြန်တိဆောက်မထူးကွာဖြစ်ချင်တာဖြစ်ဆိုတာမျိုးအင်ဂျီဖြူတထဲကိုမမဲအောင်ထိန်းဝင်တအားခက်မဲချင်လွယ်လွယ်လေးဆိုတော့အေးကိုကထိမ့်သိမ့်ရမယ့်ဟာဒီအကုန်လုံးရနိုင်တဲ့များထိမ့်သိမ့်ရနိုင်တဲ့များလို့ကျွန်တော်အနေနဲ့ပြောတာတော့ reputation ကောင်းအောင်လုပ်ဖို့ဆိုတဲ့ဟာမှာကိုဘလောက်ကောင်းအောင်လုပ်ပြနေလဲ condition ကအခြေအနေမပေးဘူးဆိုရင်လည်းမရဘူးဆိုတော့ဒါမျိုးကျွန်တော်ကတော့ညီလေးညီမတွေကိုပြောချင်တာကတော့ဘတော့ဖြစ်ဖြစ်နော်ကျင့်ဝင်သိခါနော်နောက်တစ်ခုကတော့နာမည်ဘရောမှာပါမသွားစင်တယ်ပတ်စံပြန်ရှာလို့ရတယ်နာမည်ပါသွားရင်ဘလို့မှပြန်လုပ်လို့မရဘူးအဲ့ကျွန်တော်ဖြစ်စေချင်တာကညီလေးညီမလေးကိုကျွန်တော်တို့သိက္ကံဆိုးတယ်ကျွန်တော်နိုင်ငံညီတို့ညီမတို့အတွက်အကောင်းဆုံးနီးလန်းကတကယ်တော့ကက်ပီတယ်မားကတ်ရှိတယ်ညီတို့ညီမတို့သွားတဲ့တလန်ကဘိုးမြတ်ကျွန်တော်တို့မှလုံးဝမရှိဘူးအဲ့တော့ financial sector မှာ၄ခုရှိတယ် insurance ရယ် bank ရယ် capital market ရယ် investment bank ရယ်အဲ့ကျွန်တော်တို့မှ capital market မရှိတဲ့အတွက်ကြောင့်မလို့ကျွန်တော် main bank လည်းမရဘူး channel out bank လည်းမရဘူးကျွန်တော်တို့တင်လို့လည်းမရဘူးတင်ပြန်ရင်လည်းမဖြစ်သေးတဲ့အခါကျတော့ကျွန်တော်တို့ရဲ့အရင်းနှီးတိုးချဲ့ဖို့အတွက်ညီတို့ညီမတို့တော့မဖြစ်နိုင်ဘူးအဲ့လိုတင်ပြီးဆိုရင်လည်းခုနပြောတဲ့ reputation တွေကအရင်အရေးကြီးတယ်ခါလေးကြလို့ချင်းစွန့်လို့ဖို့ဝင်မလေးပါနဲ့ဒါလည်းပူရတာပူများတာကိုရကျင်နေဆိုရင်ဟောနော်နောက်ကျွန်တော်အလုတ်ချင်းဆုံးအဲ့ပေါ်နော်အရာကျွန်တော်ဒီဆန်ရှင်းရပြုတ်ရေးပဲဘာလို့ကျွန်တော်သားသမီးတွေကိုပေါ်နော်ဟိုပတ်သက်ချမ်းသာတာနဲ့ပေါ်နော်ဂုံသိက္ခာနဲ့မဆိုင်ဘူးနောက်တစ်ခုကမိဘအမွေပေးခဲ့တာဟိုသားဖေမင်းကဒီလိုမျိုးရှိနေတဲ့အတွက်ကြောင့်မလို့ blacklist ဖြစ်လို့ဒီသားသမီးကဒီပညာကိုမသင်ရဘူးဆိုရင်သူ့ဟာသူအပြစ်မရှိတဲ့ကလေးကနေနိုင်တဲ့ဒုက္ခရောက်ဆိုတော့ကြိုးကြောင်မလို့ကိုပတ်သက်ပေးနိုင်တာအဓိကမကြောက်ဘူးကိုမေတ္တာပေးရမယ်ကိုပြဿနာပေးလို့မရဆိုတော့အဲ့ဒါကြောင့်ကျွန်တော်တက်နေတယ်များစူးစမ်းပြီးလို့တော့တာဝန်ကရကြရကျွန်တော်အဲ့ဆန်ရှင်ကဒါကျွန်တော်ဒီမိုဒီဆိုးကတက်လာတဲ့ခါမှာပြုတ်ဝင်နေမှာအဲ့မတိုင်ခင်မှာကျွန်တော်ကထူးခြားစွာနဲ့ JX ဆိုတာရှိတယ်ဂျွန်ဒါဂျွန်ဒါ Anti Democratic Act ဆိုတာအဲ့ဟာကျွန်တော်ဖြုတ်ပေးလိုက်တယ်အဲ့ဒါတော့သူတို့က US Treasury ကနေပြီးတော့ approve လုပ်ပြီးတော့ကျွန်တော်တို့အပီးကိုလက်ခံတဲ့အနေနဲ့အဲ့ဒါကပို့ပြီးတော့အကောင်းဆုံးရပါတော့နော်သူတို့ clear ဖြစ်လိုက်တယ်
နောက် Amazon နဲ့ပဲဒါအခုဒါကိုယ်ပြောလို့လည်းပါတယ်ကျွန်တော်တို့အစင်ဟောကျွန်တော်တို့ပေါ့နော်ဟိုသူတို့ဟို scholarship တွေပါလေးပေးဖြစ်တယ်ကျွန်တော်တို့ခူကြသွားတယ်ဟိုဆန်းရှင်အရင်ဖြစ်ခဲ့ဘူးတယ်အခုကြတယ်သူတို့ ਨੇ အရန်ချစ်ချစ်ခင်ခင်နေတယ် US Treasury ကိုရောက်တယ်သူတို့အခန့်နဲ့ကျွန်တော် Colin Powell တို့ဘာလို့ ਨੇ ကျွန်တော်တို့တွေ့တယ်စကားတွေပြောရတယ်ဓာတ်ပုံတွေရတယ်အဲ့တော့ကျွန်တော်ပြောချင်တာပါလဲဆိုတော့ကျွန်တော်ဆန်းရှင်ဖြစ်တဲ့ကိစ္စကိုကျွန်တော်ပြောတာမဟုတ်ကျွန်တော်ပြောချင်တာကတော့စိတ်ပေါ့နော်တခုခုပြဿနာတည်းစိတ်မလျှော့လိုက်ပါနဲ့ရန်သူဖြစ်တဲ့ဆိုပြီးတော့လေတသက်လုံးဖြစ်တော်မယ်ဆိုပြီးတော့လေတသက်ဆက်ရန်သူကိုမတိုက်ခိုက်ပါနဲ့เนาะအမှန်တရားကိုပြန်ရှာပြီးတော့ပိုစရင်တစ်ခုကိုပြန်ရအောင်စူးစမ်းအထုတ်ပါအဲ့ဒီအချိန်မှာကိုလိုချင်တဲ့ပိုစရင်တစ်ခုကိုပြန်ရောက်လာလိမ့်မယ်အဲ့ရန်သူတွေအကုန်လုံးကကိုယ့်ရဲ့မိတ်ဆွေပြန်ဖြစ်လာလိမ့်မယ်အဲ့နောက်တစ်ချိန်မှာအဲ့မိတ်ရန်သူတွေနဲ့ပေါင်းပြီးတော့ပဲမိတ်ဆွေတွေကိုဖြစ်လာပြီးရင်အောင်မြင်မှုတွေကိုထပ်ပြီးရှာလို့ရဒါကြောင့်မလို့ဟိုကိုယ့်ကိုလက်တလောသူများအထင်လဲတဲ့အချိန်မှာစိတ်ကိုချက်ချင်းပေါ်တော့လွတ်လိုက်ပြီးတော့ဒေါသဖြစ်တာမျိုးမဖြစ်ဖို့တော့ကျွန်တော်အနေနဲ့တိုက်တွန်းပါတယ်ထပ်ပြီးကျွန်တော် businessman တွေကို3ပေးချင်တာဘလောက်ပဲ trust ရှိရှိ control ရှိဖို့လိုတယ် institutionalize ကိုကောင်းအောင်လုပ်ထားစေချင်ပါဘလောက်ပဲယုံရတယ်ဘလောက်ယုံရတယ်ပြောပြောเนาะ control ထားပါเนาะဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့အတွေ့အကြုံကကျွန်တော်တို့အချိန်မောင်းမြန်မာဆိုအလင်ခံရမှုတယ်အယုံမဆုံးလူတွေဘလောက်ယုံရလဲလို့မင်းစနစ်တင်တွေ override စိတ်မီးအလုပ်လုပ်တာယုံသွားရင်စနစ်တင်တွေဒီကလေးပဲတွေ့တယ်ဘာဖြစ်လို့လဲဆိုဟာမဟုတ်ဘူးလားအလုပ်တရားအများကြီးပဲတမိလာလုံးမှရမှာဆိုတော့ဟာဒီကလေးအရက်တော်တယ်ဘကူကဘိုးနဲ့ဆောင်ပေးခြင်းသေးတယ်အမမမဟုတ်ဘူး तू ကစနစ်တင်းင်းကိုလာလို့ပြီးတော့ तू ကချောင်းနေတာနောက်ဖက်ချက်လဲကြတော့ तू ကိုလည်းတအားယုံတဲ့ခါကျတော့ तू ကို cash balance ပဲကျွန်တော်ကမစစ်ဘူးဘော့ထဲမှာဂုံထားတာ तू ကိုကျွန်တော်ကတော့လည်းမစစ်ဘာမှမစစ်တော့ပြီးတော့ तू ကယုံအောင် trusted ဖြစ်နေတာနောက်ဆုံးမိ तू အမျိုးသားတယောက်နဲ့လိုက်ပြီးတော့အဲ့ဒီပတ်သက်ပြီး तू အကုန်ယူသွားအောင်အဲ့ဒါယူကုမ္ပဏီမှာ12နှစ်ရှိပြီလောက်တာတော့အဲ့တော့ तू ကစင်းစရာလဲကြွန်းကျင်တော့စင်းနေအကုန်လုံးကြိုက်ထားတယ်။နော်ဘော်ထဲမှာပတ်သက်ပြားမှမရှိတော့။အမှန်မှားတော့အကောင့်ရယ် cash ရယ်နော်ဟို cash balance ရယ်အကုန်လုံးကတိုက်ဆိုင်ပြီးစစ်တာအကောင်းဆုံးပဲ။အဲ့တော့ဘလောက်ပဲယုံယုံပေါ့နော်။ဘလောက်ပဲ trust ဖြစ်တဲ့လူပဲပြောပြော company ထဲမှာတော့ control တော့ထည့်ထားစေချင်ပါ။တော့မများတော့ IG လို EG လို့ပြောတာပေါ့နော်။တကယ်တမ်းကျတော့ဟိုအေဂျူကလည်းပိုရေးချီတယ်ပေါ့နော်စိတ်ကခံနိုင်စွမ်းရည်ပေါ့ဆိုတော့လူဆိုရဲဖြစ်လာရင်32ဖုံမှာလူဖြစ်ဖို့ဆိုတာအခက်ဆုံးမှာလူရဲလို့ဖြစ်လာရင်လောကန်တရားရအခက်ခဲအချင်းနေကြုံရမှာမကြုံစရာအကြောင်းမှမရှိဘူးအလုပ်မြဲမြဲလုပ်တဲ့သူပိုးကြုံမှာအလုပ်လောဘကြီးလေးပိုးကြုံလေးပဲဒါနဲ့ကျွန်တော်တို့ပြောတာကတော့အဲ့အရာတခုအလုပ်ကိုပေါ့နော်ကျွန်တော်အနေနဲ့တော့ challenge တခုလိုပဲထားစေချင်ပေါ့နော်အခုခံနိုင်ရည်ရှိဖို့ဆိုတာကျွန်တော်လောက်ရထိုးတဲ့လူလိုပေါ့တောင်းတောင်းလောက်ရထိုးတဲ့ဟိုအနေဆုံးဝိတ်တန်းတက်ထိုးရင်တော့သူတစ်ချက်တော့ထိုးရင်ကျွန်တော်တို့တက်ထွက်သွားမှာဒါနဲ့ခံနိုင်ရှိရလို့ကြတော့ तू ဘလောက်ထိုးထိုး तू ခံနိုင်ရလဲရှိတယ် तू defense လဲရတယ် attacking လဲရဆိုတဲ့အခါကျတော့ကိုယ့်ဘက်က तू ခံနိုင်ရလဲချင်းရတယ် attack လဲချင်းရတယ်ပေါ့နော်အဲ့တော့ကျွန်တော်အနေနဲ့ပြောတာတော့ဒီအလုပ်လုပ်တဲ့အခါတွေမှာပေါ့နော်စိတ်ကိုထိန်းချုပ်နိုင်စွမ်းရှိဖို့လိုတယ်ချက်ချင်းဖြစ်ခတာနဲ့တချို့ဆိုရင်ဒေါသဖြစ်လို့ပေါ့နော်ချက်ချင်းကောက်ပစ်လိုက်တာမျိုးနောက်ပြီးတော့ဒေါသဖြစ်လို့ပေါ့နော်ချက်ချင်းဒီအလုပ်ကိုလွတ်ချလိုက်တာမျိုးမလုပ်တာမျိုးဒေါသဖြစ်လို့ဒီပေါင်းသင်းကိုဆက်ပြီးတော့မဆက်ဆံတော့တဲ့ဟာမျိုးအဲ့တော့ပေါ့နော် patient လည်းမဖြစ်ဘူးပေါ့ကျွန်တော်အနေနဲ့ကတော့စိတ်ကထားတတ်ဖို့လိုပါတယ်ကိုယ်စိတ်ကတကန့်စီတကန့်စီတကန့်စီထားဖို့လိုတယ်ပေါ့နော်ကိုယ်စိတ်ကစိတ်နှလုံးသားဖြူစင်နေတာရယ်နောက်ပြီးကိုယ့်ရဲ့ IQ ကလည်းမြင့်နေရယ်ဆိုတာနဲ့မရသေးပါဘူးပေါ့နော်ကိုယ်စိတ်ကခံနိုင်ရှိဖို့လိုတယ်ဒါတွေအကုန်လုံးကငါ challenge လုပ်နေတာပဲ live it so short ပဲဘောကတိုးတိုးလေးပဲကြုံနေမှာပဲဟိုလူတော်တော်များများက time management လို့ every ဟို equal chance ရတာလူတိုင်းမှာ24 hours a day อ่ะ everyone have a chance to get it ဘယ်သူမှပို့ထူးမရကိုဘယ်ချိန်အိပ်မလဲကိုဘယ်လိုလုပ်လို့မလဲဘယ်ဟာကိုဘယ်လိုသုံးမလဲဆိုတော့ morning ကနေစပြီး8:00အထိပေါ့เนาะကျွန်တော်အကုန်လုံး plan လုပ်ထားဖို့လိုတယ်ချိန်ကို waste ဖြစ်မဲ့ဟာမျိုးဆိုရင်ကျွန်တော်လုံးဝမလုပ်ချင်ဘူးဆိုတော့ကျွန်တော်အဲ့တော့အဲ့အချိန်တွေပိုလာတဲ့အခါကျတော့ခုနပြောတဲ့ဂျန်တဲ့လုပ်ငန်းတွေမှာဂျန်တဲ့နေရာတွေမှာကိုအသုံးချလို့ရဆိုတော့ခုနအားကစားကိစ္စတွေနောက်မိသားစုကိစ္စကျွန်တော်တို့မိသားစုမှာမိဘချင်းမတည့်လဲမကောင်းညီကိုမောင်နှမချင်းတည့်လဲမကောင်းဒီကြားထဲမှာအိမ်မှာပတ်စံရှာတဲ့စီးပွားရေးသမားတွေကိုမိဘအတိမမပြူဆိုလဲမကောင်းအဲ့တော့ဒီမိသားစုကိုကျွန်တော်တို့ကပြောတာကခဏခဏရန်ဖြစ်နေလို့ပြဿနာတက်နေရင်လဲအင်းနီနာချင်းကလည်းကိုယ်ဘယ်သူမှလေးစားမှာမဟုတ်ဆိုတော့နောက်ဆုံးသားသမီးတွေကြောင်းသွားလဲမျက်နှာငယ်ရမယ်ပြင်ထွက်လဲမျက်နှာငယ်ရမယ်ကျွန်တော်တို့မိသားစုလိုမျိုးပဲကျွန်တော်နိုင်ငံလဲအဲ့လိုဖြစ်လို့မရအောင်အလကားနဲ့ရန်ဖြစ်နေသေးရတော့ကျွန်တော်ရှေ့ရှောက်မရောက်မှလဲမဟုတ်ဆိုတော့အဲ့တော့ကျွန်တော်တို့အနေနဲ့ကတိအချက်ကတော့ compromise လုပ်နိုင်ဖို့လိုတယ်တနိုင်တဲ့မြမိသားစုကတယောက်တယောက် understanding လုပ်ဖို့လိုတယ်
ဘလုံးနီးနဲ့မှတော့ perfect ဖြစ်မှာမဟုတ်ဘူးအမျိုးသမီးနဲ့ perfect ဖြစ်မှာမဟုတ်ကိုယ်လည်း perfect ဖြစ်မှာမဟုတ်သားသမီးနဲ့ perfect ဖြစ်မှာမဟုတ်ဘူးဟိုတရားတော့တရားတရားပေးဆက်ခြင်းနဲ့ပဲအစီအပြေတဲ့လမ်းကြောင်းကိုရှာမှာပဲကျွန်တော်ဟိုတလောရဆိုလို့ရှိရင်ကျွန်တော်ဒီ6ရောက်ဆိုရင်တကယ်လူတက်တဲ့အချိန်မှာဇပွဲထိုးနေတာ CCTV မှတ်တမ်းပြတာကိုအချုပ်တက်ထဲလိုက်ကျွန်တော်ဒေါ်လာ6000ကုန်နဲ့ရှေ့နေငှားပြီးအပီးလုပ်လိုက်တာအကုန်လုံးပြန်ထွက်လာဆိုကျွန်တော်တို့လူမျိုးတွေရဲ့ right ပေါ့နော်ကိုကခုနပြောသလိုမိသားစုမညီညွတ်တဲ့ခါကျတော့ဘယ်သူမှကိုကိုထင်မကြည့်တော့ဘူး6ရာအရက်ကိုထင်သေးတယ်မြန်မာလို့ပြောလဲနားမလဲဘူးနော်ဘယ်နိုင်ငံလဲဆိုအမျိုးစားတာတော်တော်မောတယ်နော်ဆိုကျွန်တော်တို့ brand ကြီးပြန်လုပ်မှပဲရမယ်ကျွန်တော်တို့နိုင်ငံကိုတကယ် image တစ်ခုတည်ဆောင်အားလုံးကလူငယ်တွေမှာတာဝန်ရှိပါတယ်ကျွန်တော် financial sector ကိုကျွန်တော်ဝင်လိုက်တဲ့အချိန်မှာကျွန်တော်ပို့ပြီးသိတာအဲ့တော့ economic ဆိုတော့ just a transaction and the marketing ပဲကျွန်တော်တို့က market နဲ့ transaction ကောင်းကောင်းရှိရင်လှည့်နေတာ economic ကဒါတက်လာမှာပဲကျွန်တော်အဲ့ပေါ်မှာပဲ volume ပေါ်မှာ test ယူတာရောနိုင်ငံအတွက်အလုပ်ကန်ဖန်တီးတာရောကျွန်တော်တို့ဖြစ်မှာပဲကျွန်တော်တို့စီးပွားရေးလုပ်မဲ့လူငယ်တွေအကုန်လုံးကပတ်စံရှာတာမဟုတ်ဘူးလူတွေကအတွေးအမြင်အရန်နေတယ်သူတို့ပတ်စံလိုချင်လို့လုပ်တာပါလို့ထင်တာဒါကျွန်တော်ရှိမှာအခု entry level ကဝင်တဲ့လူတွေတချို့ CEO ဖြစ်နေပြီတချို့ MD ဖြစ်နေပြီတချို့ဆိုလို့ရှိရင်တကယ်ကိုပေါ့နော်ထပ်ပြီးတော့ father study ကျွန်တော်ရှိမှလုပ်လို့ရတယ်သူတို့ကလူသားတန်ဖိုးရှိတဲ့လူသားဖြစ်သွားတယ်ချမ်းသာတဲ့နိုင်ငံတွေအကုန်လုံးကပတ်စံချမ်းသာတာမဟုတ်ဘူးတန်ဖိုးရှိတဲ့လူသားတွေအများကြီးစုနေလို့ချမ်းသာတဲ့နိုင်ငံဖြစ်တာကျွန်တော်တို့ကကို company ဖွဲ့စည်းတယ်လေတန်ဖိုးရှိတဲ့လူသားတွေဖြစ်အောင်လုပ်ဖို့လို့ကိုမိသားစုတွေလည်းကိုတန်ဖိုးရှိတဲ့လူသားတွေဖြစ်အောင်လုပ်ဖို့လို့အဲ့တော့နိုင်ငံထဲမှာလည်းတန်ဖိုးရှိတဲ့လူသားတွေအများကြီးဖြစ်ဖို့လို့ကျွန်တော်တို့ဆိုရင် credit bureau မရှိဘူး credit union မရှိဘူးအော်ကျွန်တော် credit rating ကြည့်ဖို့ကျွန်တော်ခုချိန်ထိ paper id သုံးနေတော့ကျွန်တော်မှာ digital id မရှိဘူးအဲ့တော့လူတယောက်ကဟာ trace လုပ်မယ်ဆိုဘာမှလုပ်လို့မရဘူးဒီလူရဲ့ criminal background ကြည့်မလားဒီလူရဲ့ biography ကြည့်မလားဒီလူရဲ့ကျန်းမာရေးနဲ့ပတ်သက်တာကြည့်မလားဒီလူဘာမှကျွန်တော်ကြည့်လို့မရဘူးအဲ့တော့ခုန digital ဘိုင်းပြောရင်လေကျွန်တော်အတွေ့အကြုံလေးကျွန်တော်ရှင်းပြတာပါ wrong investment ဖြစ်လို့မရဘူးအဲ့တော့ id တမားက id ကြောင့်နားလေတယ် तू business နားမလဲဘူး operation နားမလဲဘူးဆိုပြဿနာရှိတယ် market နားမလဲဘူးဆိုပြဿနာရှိတယ်ကျွန်တော် every business ကကျွန်တော်က COGS ရှိတယ် cost of goods sold ရှိတယ်ကျွန်တော်တို့က per transaction fee က2ချက်လောက်ကြာမှာ။ तू 200လောက်ကြာရင်ကျွန်တော်ဒုက္ခရောက်မှာ။နောက် market မသိတဲ့ခါကျတော့ sizing မလုပ်နိုင်တဲ့ခါကျတော့ database မှာကျွန်တော်ကလွဲနိုင်တယ်။ဆိုတော့ကျွန်တော်တို့ကနောက်တစ်ခါ vendor တွေနဲ့ deal လုပ်တဲ့ခါဒီမှာလဲကျွန်တော်တို့မှာက open API နဲ့ကိုယ့်အကူလုပ်နိုင်တဲ့ចောင်းက IT တော်လာတဲ့လူကအများကြီးမရှိဘူး။နိုင်ငံခြားပြန်လာတော့လဲကျွန်တော်တို့က3000တန်ကိုကျွန်တော် 1000 လောက်ပေးရတယ်။ 1000 တန်ကို 2000 လောက်ပေးရတဲ့ခါကျတော့ကျွန်တော်တို့ရဲ့ overhead ကလည်းတက်တယ်။အဲ့တော့နောက်တစ်ခုကကျွန်တော်တို့ကထပ်ပြီးတော့လေးလာဖို့ကလဲ father study က local ထဲမှာဘာမှလုပ်လို့မရဘူး။ဆိုတော့အကုန်လုံးကကျွန်တော်တို့ကဟိုအပြင်ကခေါ်တုံးရတဲ့ဟာမျိုးဖြစ်လာဆိုတော့မဖြစ်မနေကျွန်တော်တို့ကပြင်ချင်တာကဟိုကို့ထဲကဘန်ချင်းလည်းပြင်ချင်တာမဟုတ်ကျွန်တော် challenge လုပ်နေတာက regional level ဘယ်လောက်သွားနေသလဲနော် globally ဘယ်လောက် level သွားနေသလဲငါတို့နိုင်ငံဘယ်နားရောက်ပြီလဲငါဘာထပ်လုပ်ရမလဲကျွန်တော်ဒါပဲစဉ်းစားနောက်ကျွန်တော်တို့ရှိမှရှိတဲ့ကျောင်းကသင်လိုက်တဲ့စီးပွားရေးပညာရှင်တော်တော်များများအကောင့်တွေကိုပို့သင်ပေးလိုက်တယ် finance ကိုသိမသိတင်တဲ့အတွက်ကြောင့်မလို့ account closing balance ကိုသူတို့တအားကျွမ်းကျင်တာ financial control ban ကိုတအားအားနေတယ်အားနေတယ်ကျွန်တော်တို့ကိုကောင်းကောင်း control လုပ်လို့ရနောက်တော့ကျွန်တော် management ရဲ့လူတွေကလည်း finance လို့ HR တို့အတူတူတွဲလုပ်ရမယ်လို့ဘယ်တော့မှအတူတူမရှိဘူးပေါ့နော်အဲ့တော့ IT လို့ဟာမျိုးကိုလည်း HR ကသူသွားပြီးတော့ဥဆောင်နေတယ်လို့ဟာမျိုးနဲ့ तू က terms on နားမလဲဘူးအခေါ်ရောမသိဘူးဆိုတော့လူတွေကဖွဲ့စည်းတစ်ခုကိုဝင်လာတယ်ဆိုတာလာလာလိုချင်လို့မဟုတ်ဘူးသူတို့ဘဝရဲ့ future ကိုလိုချင်လို့နောက်တစ်ခုကထပ်ပြီးဓာတ်တွေလေ့လာလို့ရမလဲဓာတ်တွေငါတစ်ပါးထပ်ပြီးတော့ဒီမှာငါ network ချဲ့လို့ရမလဲငါရဲ့အနာဂတ်ဘာရှိလဲဆိုတော့လူတွေအကုန်လုံးကသူတို့ရဲ့အနာဂတ်ကိုလိုက်ရှာနေကြတာဆိုတော့ကျွန်တော်အနေနဲ့တိုက်တွန်းတာတော့ဟိုပေါ့လုပ်ငန်းရှင်တိုင်းပေါ့နော်နည်းပညာနဲ့ပတ်သက်လို့ပေါ့နော်နောက်ဆုံးပိတ် business intelligence ပဲဖြစ်ဖြစ် dashboard report ပဲဖြစ်ဖြစ်ကင်ထားဖို့လိုပါတယ်ဘလောက်ပဲအလုံများများနော်စီပွားရေးလုပ်မယ်ဆိုရင်တော့ financial figure လုံးဝအလွတ်ရမနေပဲနဲ့မလုပ်ပါနဲ့ကျွန်တော်ပြောတာဘယ်သူပြောတာမှလည်းမယုံပါနဲ့နောက်ဆုံးမိတ် balance sheet ပေါ်ဆောင်ရွက်လှမ်းကြည့်ပြောလဲပြောမနေနဲ့နော်အကောင့်ထဲမှာတကယ်ပတ်သက်ရှိသေးသလားဘော်ထဲမှာတကယ်ပတ်သက်ရှိသေးလားလဲသွားဖြူပြဲကြည့်နော်ဘာလို့လဲဆိုတော့လုပ်လို့ရတဲ့နည်းတွေအများကြီးရှိပါတယ်နော်တကယ်ကဘာကျော်ဘန်ကြီးတော်မှနော် hack လုပ်လို့ဆုံးရှုံးသွားတာတွေအများကြီးရှိရတယ်ကျွန်တော်တို့လိုဘန်ပေါ်မားလေးတွေတိတိလေးတွေကအချိန်မီကျွန်တော်တို့ဖြစ်နိုင်တယ်ကျွန်တော်ကတော့တိုက်တွန်းတာကတော့ physically strong ဖြစ်နေဖို့လိုတယ်နော် mentally less strong ဖြစ်နေဖို့လိုတယ်နော်အသက်20ကျော်30ကျော်ဆို calendar လုံးဝမကြည့်နဲ့တော့ဆိုတော့ဒါ biological ကြီးရပဲတည်ချမှတ်တာကိုဘလောက်ခံနိုင်သေးတယ်ကိုဘလောက်လုံနိုင်သေးတယ်လဲတချို့ဒါဥပမာပြောကျွန်တော်ခုခေါင်းတိရိုက်တယ်ကျွန်တော်36ချင်းရိုက်တယ်ကျွန်တော်အေးစေးသေးပဲမနေ့လေးနိုင်ပြန်တာနောက်တစ်နေ့ထိုက်ရိုက်45ချင်းရိုက်လို့ရတယ်
တန်တချို့တက်30လောက်နဲ့ဆက်ရှိကျင်းလောက်ရိုက်ပြီးဒူးခွေနဲ့ကိုကျွန်တော်မရတော့ဘူးခေါင်းနေကိုက်နေပြီကိုကကိုအမြဲတမ်းပြိုင်ပါကိုချမ်းမာရေကိုလည်းကိုပြိုင်ပါနော်နောက်တစ်ခုကတော့ကိုရဲ့စိတ်ခံနိုင်ရေကိုလည်းကိုပြိုင်ပါနော်ကိုရဲ့သီးခံနိုင်စွမ်းအောင်လည်းကိုပြိုင်ပါဒီနေ့သီးခံနိုင်ရင်နှစ်ပံပူသီးခံရမယ်နော်ဒီနေ့စူးစမ်းရတယ်မနှစ်ပံပူစူးစမ်းရမယ်နော်အဲ့ဒါကိုကကိုအမြဲတမ်းပြိုင်နေသူများကလည်းသွားဒုက္ခမပေးနဲ့အဲ့ဒါလောကကိုကောင်းကျိုးပြုဖို့ပဲနော်အဲ့ဒါကျွန်တော်အနေနဲ့ကတော့အဲ့လိုပဲတိုက်တွန်းပါတယ်ကိုပဲပါအောင်စီးအောင်ပါဒါပဲရှိပါ